အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိန်းကချန်နယ်ကနေကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိန်းကချန်နယ်ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာကြီးကျော်စင်ဟင်းရဲ့တပတ်စာတဲတော်ဘေးရင်ဟောဆန်းကြီးပဲဖြစ်ပါတယ်ခင်ဗျာ25ရက်မှ20ရက်6လအထိဟောဆန်းကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဆက်လက်ပြီးနားဆင်ပေးသွားကြပါဦးခင်ဗျာကျေးဇူးအများကြီးတင်ပါတယ်အားလုံးတော့ကျွန်တော်မိတ်ဆွေပေါ့မင်္ဂလာပါကျွန်တော်ကျော်စင်ဖန်ပဲဖြစ်ပါတယ်မိတ်ဆွေတို့အတွက်တပတ်စာပေတင်စတင်ပြီးတော့မှာဖြစ်ပါတယ်ဒီချိန်မှာတနင်္ဂနွေသားသမီးတွေရဲ့ယင်ထဲမှာငကားမန်းတီအောင်အမောက်ထောင်ပြခြင်းလဲအဲ့တော့ငါ့ရဲ့အစွမ်းစတွေကိုအဲ့တော့ငါကငါကြကြနနဖော်ထုတ်မယ်ဆိုတော့အကြောင်းအရာတွေကိုအခုယင်ထဲမှာစဉ်းစားတွေးတောနေပါတယ်မျောလဲတောင်းတကြီးမန်းချက်ကတော့ငယ်စဉ်တောင်းကြီးခလေးဘွားကတန်ရုံးစဉ်ဖြစ်ရတဲ့သူတွေနဲ့ပတ်သက်ပြီးအဆက်အသွယ်ကောင်းတွေရရှိဖို့ပြန်လဲစုံစည်းဖို့သူ့ဂျေဇူးကိုဂျေဇူးကိုအပြန်အလှန်ပြန်လဲပြီးတော့ကျေးဇူးဆက်နိုင်ဖို့ပေးကမ်းနိုင်ဖို့အဲ့တော့တဦးစေတနာတဦးမေတ္တာကိုအတိအမှတ်ပြုဖို့အဲ့လိုဟာမျိုးနဲ့ပတ်သက်ပြီးဒါကိုရဲ့ယင်ထဲမှာမျောလင့်တောင်းတနေပါတယ်မမျောလင့်မဲ့တနင်္ဂနွေသားသမီးဘယ်လိုဟာမျိုးကြုံမလဲဆိုလို့ရှင်တော့နေရထိုင်ခင်းကိုအကြောင်းပြုပြီးစိတ်ညစ်ရမယ်လုပ်ငန်းကံကန်းကိုအကြောင်းပြုပြီးစိတ်ညစ်ရတာမျိုးကြုံတွေ့ရတတ်တယ်ဝင်ငွေတော့ကောင်းပါလေရဲ့နဲ့ထိုက်သင့်သလောက်ဝင်ငွေနဲ့ပတ်သက်ပြီးမြတ်မြတ်တတ်တရှိပါလေရဲ့နဲ့ကို့မှာလုပ်ငန်းကံကန်းကိုစိတ်ညစ်ရတာမျိုးကြုံတွေ့ရတတ်တယ်အဲ့ဒါကနေရထိုင်ခင်းပါဗျာစင်ကြီးဆရာအနေနဲ့ကတော့မိသားစုတွေတဝဲတပြားစီဖြစ်တဲ့ကိစ္စစီစီလုံးလုံးချင်းချင်းနာနာမရှိတဲ့ကိစ္စအပူရောအပူဆင့်ပြီးတော့စိတ်ညစ်ဆရာကြုံတဲ့ကိစ္စတွေကြောင့်ကို့မှာစင်ကြီးရတာမျိုးဖြစ်တတ်ပါတယ်ငယ်ရွယ်တဲ့တနင်္ဂနွေသားသမီးတွေကန်စာတာမှာအဝေးတနေရာကိုမျောလင့်ရင်းနဲ့ကို့ရဲ့ယင်ထဲမှာအဝေးတနေရာကချစ်ချင်းပြတ်တာတွေနဲ့ပတ်သက်ပြီးကြကြနာနာအကောင့်တွေပေါ်ဖို့စိတ်ကူးအိမ်မက်တွေအကောင့်တွေပေါ်ဖို့ကိုအခုယင်ထဲမှာစင်စားတွေးတော်ရင်းနဲ့အချိန်တွေကိုဖြတ်တန်းရတာမျိုးကြုံတွေ့ရတတ်ပါတယ်အိမ်တော်ရှင်မိတ်ဆွေများအနေနဲ့ကတော့ဘဝနောင်ရေးအတွက်အဆင်ပြေဖို့ကြီးပွားဖို့ချမ်းသာဖို့အောင်မြင်ဖို့ငါဘယ်လိုလုပ်ရင်ကောင်းမလဲဘယ်လိုလုပ်ရင်ကောင်းမလဲဆိုပြီးတော့အတွေးတွေနဲ့ကို့မှာအချိန်ကုန်ကြော်ဖြတ်ရတာမျိုးတွေဖြစ်တတ်ပါတယ်အိမ်တော်ရေးနဲ့ပတ်သက်လို့ကတော့ကို့အပေါ်ကိုလိန်ညာတဲ့အိမ်တော်ဘက်ကိုပဲခွင့်လွတ်သိခံပြီးတော့ရှေ့ဆက်ရတာမျိုးကြုံတွေ့ရတတ်ပါတယ်ဘာပဲဖြစ်ဖြစ်ကို့ကချစ်မိတာကိုချစ်မိတော့လဲရည်ရှိအတွက်တဲ့ဤခန္ဓာအကောင်းဆုံးပါပဲเนาะဓိဝသနာပါလို့ထီဆိုခြင်းနဲ့တနင်္ဂနွေသားသမီးတွေကတော့အဖြူရောင်ပန်းပွင့်တွေရှိသောနေရာမှာရှာကြည့်ပါအဲ့ဒီနေရာမှာမိတ်ဆွေတို့အချိုးပေးသောကဏ္ဍတစုံတရာတွေ့ရပါလိမ့်မယ်ညံတာတွေပြပြပြီးကောင်းကျိုးချမ်းသာရရှိဖို့ရည်ရာကတော့အတောင်ပါသောငှက်များကိုအစာအာဟာရကျွေးမွေးခြင်းအားဖြင့်ကိုယ်အတွက်ညံ့နေလဲပြပြမယ်လက်လာပါလဲသူမတူအောင်ပွင့်လန်းကံကောင်းသွားပါလိမ့်မယ်ဗျာအခုဆက်လက်ပြီးတော့တနင်္လာသားသမီးများအတွက်တပတ်စာကန့်ချက်ပါကဲတနင်္လာသားသမီးတွေရဲ့ယင်ထဲမှာကိုတန်ရောစဉ်ကြီးမားတဲ့သူတွေနဲ့ပတ်သက်ပြီးဆုံးရှုံးရမှာဝေးကွာရမှာကိုအခုယင်ထဲမှာစဉ်းစားတွေးတော်ရင်းစိတ်ညစ်ရတာမျိုးဖြစ်ပေါ်နေရတတ်တယ်အဲ့တော့တနင်္လာသားသမီးတွေဒီကာလအတွင်းမှာကိုတန်ရောစဉ်ကြီးမားတဲ့သူတွေနဲ့ပတ်သက်ပြီးကိုယ်တန်ရုံးစဉ်ကြီးမားတဲ့လူတွေနဲ့ပတ်သက်လို့ရှင်ရင်ကို့မှာဆုံးရှုံးရမှာဝေးကွာရမှာလေအဲ့ဒါတွေကိုကို့မှာမလိုချင်တာမျိုးတွေဖြစ်ပေါ်ရတတ်ပါတယ်မျောလင်တောင်းတရည်မှန်းချက်ကတော့ဘေးကျန်တဲ့အကျက်တဲတွေကြုံတွေ့တဲ့ကိစ္စကနေလွတ်မြောက်အောင်ကြိုးစားဖို့အဲ့လိုအခွင့်အရေးကောင်းတွေရဖို့အတွက်ကိုဒါကို့ရဲ့ယင်ထဲမှာမျောလင်တောင်းတနေပါတယ်မမျော်လင့်မဲ့ဘလို့အောင်ကြုံမလဲဆိုလို့ရှင်တော့မေတ္တာစင်မေတ္တာမှန်ချစ်စစ်ချစ်မှန်တန်ရုံးစဉ်နဲ့ပတ်သက်ပြီးခိုင်မြဲတဲ့ဘဝတစ်ခုတည်ဆောက်ရတာမျိုးကြုံတွေ့ရတတ်ပါတယ်เนาะကဲမမျော်လင့်မဲ့စိတ်ညစ်စရာတွေဘာတွေကြုံမလဲဆိုလို့ရှင်တော့ယောက်ျားနောက်ဆက်မိန်းမနောက်ဆက်ကြုံရတဲ့ကိစ္စကြောင့်စိတ်ညစ်ရတာမျိုးကြုံတွေ့ရတတ်ပါတယ်မနိုင်ဝင်ထမ်းရတဲ့ကိစ္စမကျွမ်းကျင်သောအလုပ်တွေကိုအစာပြူးမိတဲ့ကိစ္စတွေကြောင့်ကို့မှာနောင်တရပြီးစိတ်ညစ်ရတာမျိုးကြုံတွေ့ရတတ်ပါတယ်ဗျကဲငယ်ရွယ်တဲ့တနင်္လာသားသမီးတို့ရဲ့ကန်စာတာမှာဆိုလို့ရှင်တော့ဒေါသထွက်စရာတွေပဲကြုံတွေ့ရတတ်ပါတယ်ကို့ဝို့ဒေါသတန်ရန်လိုတန်တွေနဲ့ချိုးချိုးသာသာမပြောဘဲနဲ့မောက်မောက်မာမာဆက်ဆံခြင်းပြောဆိုခြင်းတွေခံရတဲ့အတွက်ကြောင့်လည်းစိတ်ညစ်ရတာမျိုးကြုံတွေ့ရတတ်တယ်ဒါကစိတ်ညစ်စရာနဲ့ပတ်သက်ပြီးငယ်ရွယ်တဲ့သူတွေအဲ့တိုင်းဖြစ်နေတတ်ပါတယ်ခရီးသွားဖို့ရည်ရွယ်သမျှတွေလည်းဘာတစ်ခုမှအဆင်မပြေတာမျိုးကြုံတွေ့ရတတ်ပါတယ်အိမ်တော်ရှင်တနင်္လာသားသမီးတို့ရဲ့ကန်စာတာမှာကိုယ့်ရဲ့ချစ်သူကိုယ့်ရဲ့အိမ်တော်ဘက်စသည်အပြင်အဲ့လိုဟာမျိုးနဲ့ပတ်သက်ပြီးမချင်မချမ်းဖြစ်တဲ့ဒေါသထွက်တဲ့ဝမ်းနဲ့တဲ့စိတ်ထိကြိုက်တဲ့အဲ့ဒါမျိုးတွေခံစားရတဲ့အပြင်သူတို့အပြစ်ဟူသမျှကိုယ်ကခွင့်လွှတ်တဲ့ကိုယ့်အပြစ်ကြတော့စီလိုအပေါက်ရှာပြီးတော့အပြစ်တွေအများကြီးအပြောခံရတာမျိုးအဝေးပံခံရတာမျိုး
แกยังแค่นามิวอัตลุมดากูยังไอหนองเป๊กแต่กูก้องแซมบูเรียงกูมาสิโลกายาวารามุพี่เดบาร์เลยเนาะแกที่วันนั้นบาลุที่รู้เจนเนี่ยตอนนี้เราตาดมีดีกันหรอทายกงนี่ยังนี่นามาชาจิบะไอเนี่ยมาไม่สวยด้วยจูบีดอกกันนั่นจะส่งเดียร์ตุยอาบาลีไหมยานาลีบีบาบีก้องจูเชนตายาชิบุเยริยานอันนี้เนี่ยกันหรอဝေးတနေရကအသက်ကြီးကြီးလူတယောက်ကိုမျက်နှာတုပ်ပေါ်ဝလူရန်လိုက်ပါအဲ့ဒါဆိုလို့ရှင်တော့မိတ်ဆွေအတွက်အញ្ញံနေအားလုံးပြေပြောက်ကောင်းမွန်သွားပါလိမ့်မယ်တဲ့ဗျာအခုဆက်လက်ပြီးတော့အင်္ဂါသားသမီးများတွေတပတ်တာကကြပါအင်္ဂါသားသမီးတွေရဲ့ယင်ထဲမှာလောကလဲမှာပြပေါ်ရွှင်ရွှင်ရှောက်လန်းနိုင်ဖို့အတွက်ကိုငါဘလို့ကြိုးစားရင်ကောင်းမလဲဆိုတော့အကြောင်းအရာကိုအခုယင်ထဲမှာစင်စားတွေးတော့နေပါတယ်နောက်ပြီးတော့အဝေးတနေရာနိုင်ငံရခြားလို့နေရာမျိုးတွေနဲ့ပတ်သက်ပြီးအဆက်အသွယ်ကောင်းတင်းကောင်းရအောင်လဲငါဘလို့ဖန်တီးရင်ကောင်းမလဲဘလို့လုပ်ရင်ကောင်းမလဲဆိုပြီးတော့အခုယင်ထဲမှာစင်စားတွေးတော့နေပါတယ်မျောလင်းတောင်းတာရည်မှန်းချက်ကတော့အဝေးတနေရာကိုခြေစမ်းဖို့အတွက်ကြောင့်မဖြစ်ဖြစ်အောင်လုပ်မယ်မရောက်ရအောင်ကြိုးစားမယ်ဆိုတော့မျောလင့်ချက်ရည်မှန်းချက်တွေဒါကိုရဲ့ယင်ထဲမှာအကောင့်ထဲပေါ်ဖို့ကိုမျောလင့်နေပါတယ်ဗျမမျောလင့်ပဲဘယ်လိုအောင်ကြုံမလဲဆိုလို့ရှင်တော့အရာအလုံးကိုစွန့်ခွာကြောခိုင်းပြီးတော့ကိုယ့်ရဲ့ဘဝတိုးတရာတိုးတက်ကြောင်းစိတ်ချမ်းသာမဲ့နေရာကိုစွန့်ခွာပြီးတော့သွားရတာမျိုးရောက်အောင်မရောက်ရအောင်ကြိုးစားတာမျိုးတွေကြုံတွေ့ရတတ်တယ်အဲ့ဒါလိုဟာမျိုးတွေဘဝမှာဖြစ်လာတတ်ပါတယ်စိတ်ညစ်စရာအနေနဲ့ကတော့ခยีနဲ့ပတ်သက်ပြီးတွားလေးလာရင်းနဲ့ပတ်သက်ပြီးစိတ်ညစ်ရတာမျိုးဖြစ်တတ်တယ်ဝေးတကားပိတ်သွားလေဒီကာလအတွင်းမှာငယ်ရွယ်တဲ့အင်္ဂါသားသမီးတွေကန်စာတာမှာဆိုလို့ရှင်တော့အဝေးတနေရာကိုပဲကိုကတော်တော်လေးကိုစိတ်အားထက်သန်နေတတ်တယ်အဲ့ဒီအတွက်ကြောင့်အဝေးတနေရာကကိုပံဖို့ကူညီမဲ့ကိစ္စအောင်မြင်အောင်လုပ်မဲ့ကိစ္စအဝေးတနေရာအဝေးတနေရာအဝေးတနေရာဆိုပြီးတော့ဒါကိုရဲ့ယင်ထဲမှာအဲ့ဒီဟာတွေပဲမျောလင့်တောင်းတနေပါလေဗျာနော်ဒါငယ်ရွယ်တဲ့သူတွေအဖို့ချစ်ချင်းမြတ်တာနဲ့ပတ်သက်ပြီးလဲအဝေးတနေရာကပဲကိုမှမျောလင့်တာလို့ဖြစ်တတ်ပါတယ်အခုမမျောလင့်ပဲနဲ့အိမ်တော်တွေများဘာတွေကြုံမလဲဆိုလို့ရှင်တော့ကိုတဲ့ငယ်ရွယ်တဲ့သူတွေကအကြံဉာဏ်ပေးမှုအကူအညီပေးမှုကြောင့်ဘဝမှာအဆက်ဆက်ရအဆင်ပြေမှုတွေကြုံတွေ့ရတတ်တယ်အဲ့တော့ဒီချိန်မှာအိမ်တော်တွေများဘုရားတော့လမ်းပြောင်းနေတယ်ဘာလို့အမှန်မသိဘူးဘာခံရမှန်းမသိဘူးဘလို့ကြိုးစားရင်ကောင်းမလဲအဲ့ဒါလိုဟာမျိုးတွေကြောင့်ကိုယ်မှာစိတ်ညစ်ရတာမျိုးဖြစ်ပေါ်တတ်ပါတယ်ကဲဒီဝါသနာပါလို့ထီထိုးခြင်းနဲ့အင်္ဂါသားသမီးများကတော့အုံနောက်ညံရင်ညံသွေးမကောင်းသောအယူတွေရဲ့နော်စိတ်ဝေဒနာတဲ့အယူများရဲ့ဇကားကိုအတိတ်ကောက်ချင်းအပြင်ကိုယ့်အတွက်အကျိုးပေးသောကဏ္ဍတစုံတရာတွေ့ရပါလိမ့်မယ်။မေးလေခဝိုးရမေးနော်။ဒါကြောင့်အထုခံနေရမယ်။အယူဆိုတော့သူလှုပ်ချင်ရလှုပ်ပါဘောနော်။ကဲရရအနေနဲ့ကတော့သီလရှင်ကိုငွေ2000နှစ်သိန်းစသည်အပြင်အဲ့ဒါလို့ဟာမို့ထူထမ်းလိုက်ပါ။2000ရတယ်2သိန်းရတယ်နော်။2000ရတယ်စသည်အပြင်သိန်း30ရတယ်သိန်း200ရတယ်စသည်အပြင်အဲ့ဒါလို့ဟာမို့ထူထမ်းပေးလိုက်။အဲ့လိုလူတန်းပေးရင်အင်္ဂါသားသမီးတွေရဲ့အညံ့တွေဆုံးဖြတ်ရန်ကြက်တဲကြုံနေတဲ့ကိစ္စတွေအားလုံးပြေလည်ပြီးတော့လက်လာပါလေပွင့်သွားပါလိမ့်မယ်အခုဆက်လက်ပြီးတော့ဗုဒ္ဓဘုရားသမီးများတွေတပတ်တာကန့်ကြပါဗုဒ္ဓဘုရားသမီးတွေရဲ့ယင်ထဲမှာကိုလေးစားအားကြရတဲ့သူတွေရဲ့အကူအညီကောင်းထောက်ပံ့ကောင်းတွေရရှိဖို့အတွက်ကိုပဲဒါကိုရဲ့ယင်ထဲမှာစဉ်းစားတွေးတော့နေပါလေမျောလင့်တောင်းတရည်မှန်းချက်ကတော့ငွေရတဲ့သူများရဲ့ဝါသနာပညာရေးစသည်အပြင်ငါဘလို့ကြိုးစားဆွမ်းဆောင်ပြီးရင်ကောင်းမလဲဆိုတဲ့စိတ်ကိုအခုယင်ထဲမှာမျောလင့်တောင်းတနေရဲ့မမျောလင့်ပဲဘလို့အမို့ကြုံမလဲဆိုလို့ရှင်တော့တလောကလုံးဝအံဩသွားလောက်အောင်ကောင်းသောပြောင်းလဲခြင်းတိုးတက်ခြင်းအောင်မြင်မှုအဲ့ဒါလိုဟာမျိုးတွေအဖက်ဖက်ကပြည့်စုံခြင်းဆိုတော့မတောင်းမတပဲနဲ့ပြည့်ရတာမျိုးတွေကြုံတွေ့ရတတ်ပါလေဗျကဲစိတ်ညစ်စရာအနေနဲ့ကတော့အဝေးတနေရာကသတင်းကောင်းဆက်သွယ်ကောင်းတွေလိုချင်တယ်အဲ့ဒီအတွက်ကြောင့်စိတ်ညစ်ရတယ်ကို့မှာစူဆောင်းထားတဲ့ငွေကြေးလေးတွေဘလို့ကုန်လို့ကုန်မမ်းမသိပဲနဲ့စိတ်ညစ်ရတာမျိုးကြုံတွေ့ရတတ်တယ်အဲ့ဒီကိစ္စနှစ်ခုအတွက်ကြောင့်စိတ်ညစ်ရတာမျိုးဖြစ်တတ်ပါတယ်ငယ်ရွယ်တဲ့ဗုဒ္ဓဘုရားသမီးတွေကန်စတာမှာဆိုလို့ရှင်တော့ဒီတဲ့ကောင်းတဲ့နေရာကိုမိသားစုလိုက်ရွှေပြောင်းပြီးနေစေခြင်းနဲ့နေထိုင်ခြင်းနဲ့အဲ့ဒါလိုရက်တည်မှုတစ်ခုခုကိုငါဘလို့ဆွမ်းဆောင်ရင်ကောင်းမလဲဆိုတော့အတွေးတွေနဲ့အခုယင်ထဲမှာဖြစ်ပေါ်နေရတတ်တယ်အိမ်တော်တဲ့မိတ်ဆွေများအနေနဲ့ကတော့ညာတိုင်းစကားများမယ်ညာဘက်ရောက်တာနဲ့စိတ်ညစ်ပြီးစိတ်မချမ်းသာဘူးအဲ့လိုအဖြစ်မျိုးတွေကြုံတွေ့ရတတ်ပါတယ်အဲ့တော့ပတ်ဝန်းကျင်ကလည်းကို့ကိုအကောင်းပြောသလိုလိုနဲ့ရန်တိုက်တဲ့သဘော
ရံမပြည့်ဖြစ်အောင်သွေးမဆူဆူအောင်ပြဿနာမတက်တက်အောင်အဲ့လိုဟာမျိုးတွေသူကကိုယ့်ဘက်ကပဲနားသလိုလိုကိုယ့်ဘက်ကပဲပါသလိုလိုလိုနဲ့အဲ့လိုမကောင်းနေအိမ်တော်ကြီးကိုခလောက်ဆန်တဲ့ပုံစံမျိုးတွေနဲ့ဒါရံတိုက်ချင်းခံရတတ်တယ်နော်အဲ့ဒီအတွက်ကြောင့်လဲကိုကစေတနာနဲ့ပြောတာလားနော်ကိုတမင်တက်တက်ချက်ထားလားဆိုတာကိုလည်းသေသေးချာချာစဉ်းစားဖို့လိုပါတယ်ဗျကဲဓိဝသနာပါလို့ထီတိုးခြင်းနဲ့မိတ်ဆွေတွေကတော့အခုတလုံးမှာအရန်ရေပန်းစားသောပြဿနာတက်သောပုံမှားတွေရဲ့ကဏ္ဍများကိုတိတ်ကောက်ခြင်းအားဖြင့်အညံ့နေအားလုံးအဲ့အတိတ်ကောက်လိုက်လို့ရှိရင်အဲ့လိုမျိုးအတိတ်ကောက်ပြီးထိုးမယ်ဆိုလို့ရှိရင်ကို့အတွက်အကျိုးပေးသောထီကဏ္ဍတစ်စုံတည်းအားရရှိပါလိမ့်မယ်။ကဲညံတာတွေပြပြပြီးကောင်းကျိုးချမ်းသာရရှိဖို့ကတော့အချင်းကြသောတရားဝါများကိုငှဲ့ငါစသည့်အားဖြင့်အဲ့ဓာတွေကိုဘေးမဲ့လွတ်ခြင်းအားဖြင့်အညံ့နေအားလုံးပြေပြောက်သွားပါလိမ့်မယ်။အရေးအတွက်ကတော့စစ်တကောက်အခုဆက်လက်ပြီးတော့ဂျာတာပေးသားသမီးများတွေတပတ်တာဂျာတာပေးသားသမီးတွေရဲ့ယင်ထဲမှာဘဝနောင်ရေးအတွက်ပါထည့်ပြီးတော့စဉ်းစားနေတယ်အဲ့တော့အသက်ကြီးသွားတဲ့အခါအေးအေးချမ်းချမ်းနေဖို့ပူပင်တော့ကတွေမလုပ်ဖို့ပြဿနာတစ်ခုခုကိုမဖြစ်ခင်ရနဲ့ကြိုတင်ကာကွယ်ဖို့အဲ့လိုအကြောင်းအရာတွေကိုအခုယင်ထဲမှာစဉ်းစားတွေးတော့နေတယ်မျောလဲတောင်းတရည်မှန်းချက်ကတော့ငွေကြေးနဲ့ဆိုင်သောကိစ္စစီးစရာယင်ထားနဲ့ပတ်သက်ပြီးကိစ္စအဲ့လိုဟာမှုနဲ့ပတ်သက်ပြီးနောင်တာများရနေသလားမှားများမှားနေသလားအဲ့တော့ကိုကူကိုဝီခွဲရခက်တာမျိုးဖြစ်တတ်တယ်ပတ်စံကုံမှာလဲဆိုးတယ်အဲ့တော့ကိုစည်းနေတော့ရင်ထားတဲ့နဲ့ပတ်သက်ပြီးပြုပြင်မုံမှန်ပြင်ဆင်ပြင်ဆင်ထိမ့်သိမ့်ဖို့အတွက်ကိုလည်းကိုမှလောက်ချင်တယ်အဲ့တော့ဒီချိန်မှာပတ်စံကုံမှလည်းကြောက်တယ်ကောင်းကောင်းလည်းလိုချင်တယ်အဲ့လိုဟာမျိုးဖြစ်နေတတ်ပါတယ်ဒါကကြာတာပြီးသားသမီးတွေရဲ့မျောလင်တောင်းတချက်နော်အခုမမျောလင်ပဲဘလို့ဟာမျိုးကြုံလဲဆိုအယံပင်မန်းနဲ့စိတ်ပင်မန်းလူပင်မန်းဘသူမှမသိနိုင်လောက်အောင်ပဲစိတ်ပင်မန်းမှုတွေကြုံတွေ့ရတတ်တယ်အများအမြင်မှာတော့ကြာတာပြီးသားသမီးတွေကစိတ်ချမ်းသာနေတယ်ပျော်နေတယ်ငွေကြေးတွေနဲ့အောင်မြင်မှုတွေနဲ့အဲ့တော့သူ့ဘဝသူစိတ်ချမ်းသာအောင်ဖန်တီးနေတယ်လို့ထင်ရပေမဲ့သူတို့ရဲ့ယင်ထဲမှာလူမသိအောင်ငိုနေသောမျက်ရည်များကျနေသောမျက်ရည်စက်များအရန်စိတ်ပင်မလူပင်မနဲ့တနာစရာကောင်းနေဆိုတဲ့အဖြစ်မျိုးတွေကြာတာပြေးသားသမီးတွေအကြုံတွေ့နေရတတ်ပါတယ်ဗျကဲစိတ်ချင်းစရာအနေနဲ့ကတော့ဘဝနောင်ရေးအတွက်မသေးကြမရေရာဖြစ်သောလုပ်ငန်းကြီးကိုစတင်မိတဲ့အတွက်ကြောင့်နောင်တမရပဲနဲ့ရှေ့ဆက်လုပ်မိတာမျိုးတွေအကြောင်းစိတ်ညစ်ရတာမျိုးဖြစ်ပေါ်တတ်ပါတယ်ဘာပဲဖြစ်ဖြစ်ကိုဝါသနာပါလို့လှူထားပြီးပြီးကောင်းမယ်ထင်လို့လှူထားပြီးပြီးရှေ့ဆက်တိုးမယ်ဗျကဲငယ်ရွယ်တဲ့ကြာတာပေးသားသမီးတို့ရဲ့ကန်စာတာမှာဆိုလို့ရှိရင်တော့ကိုယ့်ရဲ့မျောလင်းချက်ရီမန်းချက်ပန်းတိုင်တွေအကုန်လုံးရင်းရံပျက်စီးတိမ်းဆောင်သွားတာမျိုးကြုံတွေ့ရတတ်ပါတယ်ချစ်ချင်းမြတ်တာနဲ့ပတ်သက်ပြီးလို့ရှိရင်လည်းကိုမျောလင်းတယ်လို့မျိုးမဖြစ်နိုင်ဘူးအိမ်တော်တယ်များအဖို့ကတော့တာယာချမ်းပြေခွဲပျော်ရွှင်စရာကောင်းသောမိသားစုဖြစ်ပြီးတော့အဲ့တော့ရင်သွေးရတနာတွေလည်းဒီကာလအတွင်းမှာရဖို့အကြောင်းဖန်လာတာဝင်လာတာအဲ့လိုဟာမျိုးတွေကြုံတွေ့ရတတ်ပါတယ်နောက်တစ်ခုကနေရာထိုင်ခင်းကောင်းတွေလည်းအဲ့တော့တည်ဆောက်မယ်ဆိုလည်းကောင်းတယ်နေရာထိုင်ခင်းကောင်းနဲ့ပတ်သက်ပြီးကြိုးစားမယ်ဆိုလို့ရှိရင်ဒီကာလအတွက်အကောင်းဆုံးပါပဲเนาะကဲဓိဝသနာပါလို့ထီတိုးခြင်းနဲ့မိတ်ဆွေတွေကတော့အိမ်ရဲ့နံရံအိမ်ရဲ့အိမ်မျက်နှာစာမှာတိုင်းနဲ့တိုင်းရှိမယ်ဒီဘက်တိုင်းရဲ့ဒီဘက်တိုင်းအဲ့တိုင်းနဲ့တိုင်းမှာရှားကြည့်ပါအဲ့တိုင်းနဲ့တိုင်းရဲ့အနီးနားဒါမှမဟုတ်နံရံဆိုလို့ရှိရင်လည်းအဲ့ဒီဘူဘက်တစ်ချက်ဒီဘက်တစ်ချက်နံရံအဲ့တလို့ဟာမှုမှာရှားကြည့်ပါအိမ်မျက်နှာစာပေါ့ဗျာเนาะအဲ့ဒီနေရာမှာမိတ်ဆွေတွေအတွက်အကျိုးပေးသောကဏ္ဍသုံးတရားတွေ့ရပါလိမ့်မယ်ကဲညနာလေးပြပြပြီးကောင်းကျိုးချမ်းသာရရှိဖို့ကတော့ပန်းဒီတလုံးကိုခွဲစိတ်ပြီးတော့လူကျင်တဲ့လူလူကျွေးကျင်တဲ့လူကျွေးကိုယ်တိုင်လဲစားအဲ့ဒါလိုဟာမျိုးလှုပ်လိုက်ပါအဲ့ဒါလိုဟာမျိုးလှုပ်ပြီးတော့လှုပ်ချင်တာလှုပ်စိတ်ထဲမှာပေါ်တဲ့အတိုင်းလှုပ်လိုက်ပါအဲ့တိုင်းလှုပ်လိုက်တာနဲ့အညံ့တွေလဲပြပြမယ်ကောင်းကျိုးချမ်းသာဖြာဖြာလဲရရှိသွားမှာပေါ့ဗျာကဲကိုဆက်လက်ပြီးတော့တောက်ကြသားသမီးများအတွက်တပတ်တာကကြမှာကဲတောက်ကြသားသမီးတွေရဲ့ယင်ထဲမှာလူတစ်ယောက်ကအကွက်ချကြကိုယ်စိတ်ပြေနေပြေဒုက္ခပေးမှုတွေကြောင့်ကိုယ်မှာဒီချိန်မှာစိတ်ညစ်စိတ်ဒုက္ခရောက်စရာတွေဖြစ်တတ်တယ်အဲ့တော့မကြခင်မှာကိုယ်အပေါ်ကိုကြကြနနပြပြရည်ရည်ဒုက္ခပေးခြင်းခံရတတ်တယ်အဲ့ဒါလိုအကြောင်းအရာမျိုးတွေကိုအခုယင်ထဲမှာစဉ်းစားတွေးတော်နေတယ်ယင်တစ်ပါးမှလည်းစိတ်ပူရတာမျိုးစိတ်လေးနေတာမျိုးတွေဖြစ်ပေါ်ရတတ်ပါတယ်မျောလင်တောင်းတရည်မှန်းချက်ကတော့အချစ်စစ်ချစ်မှန်မေတ္တာစစ်မေတ္တာမှန်ကြုံကျင်တယ်အားလုံးနဲ့ချစ်ခင်သိမ့်မြတ်ခြင်းနဲ့ဒါပေမဲ့ကိုဖြစ်ချင်တယ်လို့မျိုးမဖြစ်ရဘူးကို့အပေါ်မလိမ့်တပတ်နဲ့ပေါင်းသိမ့်မယ်မေတ္တာစစ်မေတ္တာမှန်မဟုတ်ဘဲနဲ့ဝင်လာမယ်ဝင်လာတော့တော့တကားလေးကိုတောက်တောက်တောက်နဲ့ညင်ညင်သာသာခောက်မယ်ထွက်လဲသွားလဲသွားအောင်ဝုံတိုင်းဘုံကွမ်းဆိုအဲ့ဒါမျိုးပိတ်ပြီးတော့စောင့်ကန်သွားတဲ့ချစ်ချင်းမျိုးတွေကြုံတွေ့ရတတ်တယ်ဒါကဥပမာအနေနဲ့ပြောပြတာ
အဲ့ဒါမျိုးတွေနောက်ထပ်ဘယ်တော့မှမကြုံကျင်ဘူးမဖြစ်ချင်ဘူးတဲ့ဒါကမျောလင်တောင်းတာပါဗျာမမျောလင်မဲ့ဘလို့ဟာမို့ကြုံမလဲဆိုကိုယ့်ရဲ့ဘဝကံကြမ္မာတဖြည်းဖြည်းနဲ့ကောင်းသောပြောင်းလဲတိုးတက်ခြင်းတွေကြုံတွေ့ရပါလိမ့်မယ်သူများကျိုးဆွဲရသူများအခိုင်အစေသူများအပြောခံသူများအဲ့လိုဟာမျိုးတွေစိတ်ဆင်းရဲကိုယ်ဆင်းရဲခြင်းရတယ်လွတ်မြောက်ပြီးတော့ကိုယ့်ဘဝကိုစัจจတနာထူထောင်ခွင့်တွေရရှိပါလိမ့်မယ်စိတ်ညစ်စရာအနေနဲ့ကတော့နေရာထိုင်ခင်းကိုအကြောင်းပြုပြီးစိတ်ညစ်ရတာမျိုးကြုံတွေ့ရတတ်တယ်အဲ့တော့ပတ်ဝန်းကျင်နေရာထိုင်ခင်းအဲ့လိုတစ်ခုခုကြောင့်ကိုယ်မှာစိတ်ဆင်းရဲကိုယ်ဆင်းရဲဖြစ်တတ်တယ်ဝင်ငွေကတော့ဒီနေရာလေးမှာပဲဆက်ပြီးတော့နေသင့်ပါလေဗျနော်ဝင်ငွေအတွက်ပေါ့အဲ့တော့ငယ်ဝယ်တဲ့သူများဖို့ကတော့ဒေါသအယံထွက်မဲ့စိတ်တူစရာတွေကြုံမဲ့ခန္ဓာကိုယ်အတွင်းပိုင်းအောင့်နဲ့ယောဂနာတဲ့ယောဂအဲ့လိုဟာမှုတွေကြောင့်ငယ်ဝယ်တဲ့သူများဖို့စိတ်ညစ်ရတတ်တယ်အဲ့တော့အစားပုံမှန်စားဖို့လိုပါတယ်ကျမရေးထိခိုက်မဲ့အရာတွေအားလုံးကိုရှောင်သင့်ပါလေဗျ။အိမ်အောင်ရှင်မိတ်ဆွေများအနေနဲ့ကတော့လုပ်ငန်းတစ်ခုဝင်ဝင်တစ်ခုကြောင့်အောင်မြင်မှုတိုးတက်မှုရရှိမယ်။ဒါပေမဲ့အိမ်အောင်ရေးရတော့ခက်စိမ့်စိမ့်လေးနဲ့အထီးကျန်စွာဘဝမှာဖြတ်တန်းရတာမျိုးဖြစ်တတ်ပါလေ။နီးလျက်နဲ့ဝေးဆိုတဲ့အဖြစ်မျိုးတွေကြုံတွေ့ရတတ်တယ်။အလုတ်ဆိုပြီးတော့ဦးစားပေးတဲ့အတွက်ကြောင့်တစ်ခါတစ်ခါကြလို့ရှင်ငါတို့ကအိမ်အောင်ကြတာမှဟုတ်ရဲ့လားဆိုတဲ့ဟာမျိုးကိုယ့်ကိုယ်ကိုပြန်ပြီးတော့တွေးစရာတွေဖြစ်သွားတတ်ပါလေ။ကဲပါပဲဖြစ်ဖြစ်အလုတ်ဟူသမျှဘုံရှိစွာစူးစမ်းရမယ်အဲ့တော့ထိုင်ပြီးတော့ထမရေဘူးအတူတောက်ဖို့မလွယ်ဘူးလေဟုတ်တယ်မလားပတ်စံရှိမှအရာရာဖြည့်ရှင်းလို့ရမယ်အဲ့တော့လုတ်ပါစေကိုယ့်ရဲ့အိမ်အောင်ပဲအလုတ်လုတ်တာဘာဖြစ်လဲလုတ်ပါစေကိုယ့်ရဲ့ဇနီးမယားစီးပွားရှာတာဘာဖြစ်လဲရှားပါစေအဲ့ဒါလိုမျိုးစိတ်ထားလေးနဲ့ပြန်ပြီးတော့တွေးကြည့်လိုက်ပါเนาะအဲ့ဒါဆိုတော့အရာအလုံးဟာတင်းငွေတွေကြီးပဲဖြစ်သွားမှာပေါ့เนาะနေတိုင်းနေတိုင်းဟုတ်ပြီเนาะနေတိုင်းတင်းငွေဆိုနားရက်ပေါ့ holiday ပေါ့เนาะအဲ့ဒါလိုဟာမျိုးဖြစ်ပါမှာပေါ့ကိုယ်စိတ်ကအဓိကတော့ကိုယ်စိတ်ပါပဲအရာအလုံးကိုခွင်လွှတ်လိုက်ပါနားလည်ပေးလိုက်ပါเนาะကဲထီဝါသနာပါလို့ထီတို့ခြင်းနဲ့မိတ်ဆွေတွေအတွက်ကတော့ခလေးတွေစကားအရန်တက်တော့ခလေးတွေရဲ့စကားကိုနားစလေးစွန့်လိုက်ပါအဲ့သူတို့ပြောတဲ့စကားသည်ကိုယ့်အတွက်အကောင်းသောအတိတ်နိမိတ်ရပါလိမ့်မယ်သူတို့ပေးသောကဏ္ဍသည်ကိုယ့်အတွက်ကံထူပါလိမ့်မယ်တဲ့ဗျာကဲညံတာလေးပြပြပြီးကောင်းကျိုးချမ်းသာရရှိဖို့ရေရရာအနေနဲ့ကတော့အသက်ကြီးသောအဖွားကိုတယောက်ကိုအစာအာဟာရဖြစ်ဖြစ်အဝေးအထည်ပဲဖြစ်ဖြစ်ဘာပဲဖြစ်ဖြစ်သုံးမျိုးတိတိလှူဒန်းပေးလိုက်ပါအဲ့ဒါလိုလှူဒန်းပေးလိုက်တာနဲ့အားလုံးအဆင်ပြေသွားပါလိမ့်မယ်နော်ကဲခုဆက်လက်ပြီးတော့စနေသားသမီးများအတွက်တပတ်တာကံကြမ္မာစနေသားသမီးတွေရဲ့ယင်ထဲမှာခရီးတစ်ခုနဲ့ပတ်သက်ပြီးအဆင်မပြေပြီးအောင်ကြိုးစားမယ်ငွေကြေးကိစ္စအတွက်စကားပြောဖို့ကိစ္စအတွက်အလုပ်လုပ်ဖို့ကိစ္စအတွက်မဖြစ်ဖြစ်အောင်လုပ်မယ်ဝရိယအားဆိုင်မဲ့ကြိုးစားမဲ့ဇွဲလုံးနာဝရိယသုံးခုသလုံးနဲ့ပေါင်းဆက်ပြီးတော့လုပ်မယ်ဆိုတော့အကြောင်းအရာတွေအခုယင်းထဲမှာစဉ်းစားတွေးတော့နေတယ်။မျောလင်တောင်းတရည်မှန်းချက်ကတော့ချိုးချမ်းဖို့ချွေးတားဖို့စူဆောင်းဖို့ကိုကိုကိုအလိုဆန္ဒမပြည့်ဝတဲ့ကိစ္စတွေနဲ့ပတ်သက်ပြီးအဆင်ပြေပြေဖြစ်ဖို့ကိုဒါကိုယ့်ရဲ့ယင်းထဲမှာမျောလင်တောင်းတနေပါလေ။မမျောလင်မဲ့ဘလို့ဟာမို့ကြုံလဲချုပ်ချယ်ခြင်းပြဿနာတက်မဲ့ကိစ္စတိတိကြီးနဲ့ကိုကဇွအတင်းလုံးမိတာမျိုးကြိုးစားမိတာမျိုးတွေဖြစ်တတ်တယ်။အဲ့တော့ပြဿနာโอ้เจตนามันติยะตาเนี่ยเสร็จไม่ลงเนี่ยบ่นอกตะမျိုးစဉ်းစားပေါ့ไอ้တိုင်းလောက်တာအကောင်းဆုံးပါပဲအဲ့တော့ဒီကာလအတွင်းမှာကိုယ့်ကိုချုပ်ချယ်ခြင်းအကြက်ကင်ခြင်းလူတူဦးတယောက်ကအနိုင်ကျင်ခြင်းနှိပ်စက်ခြင်းအဲ့ဒါလိုဟာမျိုးတွေကြုံတွေ့ရတတ်တယ်ဗျာကဲစိတ်ညစ်စရာအနေနဲ့ကတော့ကိုယ့်ကိုဒုက္ခပေးတဲ့လူတွေကဘယ်ချိန်မှနောက်တစ်ကြော့ပြန်ပြီးဒုက္ခပေးဦးမလဲဘယ်ချိန်မှအကွက်ချချငါ့ကိုပြန်လဲပြီးတော့လုံအောင်မလဲဆိုတဲ့ဟာမျိုးအဲ့ဒါလိုအတွေ့အကြုံကြောင့်စိတ်ညစ်ရတာမျိုးဖြစ်ပေါ်ရတတ်တယ်ငယ်ရွယ်တဲ့စနေသားသမီးတွေကန်စတာမှာဆိုလို့ရှင်တော့အရန်ပျော်ရွှင်စရာကောင်းသောချီနူးစရာကောင်းသောကျင့်တတ်စရာကောင်းသောဘဝတစ်ခုကိုပိုင်ဆိုင်တာမျိုးရရှိတာမျိုးတွေအားလုံးအပြောင်းလဲတွေကြုံတွေ့ရပါလိမ့်မယ်။အိမ်တော်တဲ့မိတ်ဆွေများအနေနဲ့ကတော့ကိုယ့်ရဲ့အိမ်တော်ဘက်ကကိုယ့်ကိုစွန့်ခွာပြီးတော့အဝေးတနေရာသွားမယ်ကိစ္စကိုယ်မတိုင်မြင်မဲ့သူလုပ်ချင်ရလုပ်တဲ့ကိစ္စတွေကြောင့်ကိုယ်မှာစိတ်ဆင်းရဲကိုယ်ဆင်းရဲဆိုတဲ့ဟာမျိုးဖြစ်တတ်ပါတယ်။စိတ်ဆင်းရဲတယ်ဆိုတာကမပျော်ရွှင်တာစိတ်ထဲမှာဒါပဲဒါပဲကိုယ်ဆင်းရဲတယ်ဆိုတာကိုယ်မှာကိုယ်စင်းရတယ်လို့ပဲနားလည်လိုက်နော်စာရေးတောက်ရေးနေရေးထိုင်ရေးအကုန်လုံးလူတွေရဲ့မျက်လုံးတွေအစကို့အပေါ်အထင်သေးတဲ့မျက်လုံးအဲ့ဒါလိုဟာမျိုးတွေနဲ့ဒါကို့ရဲ့အိမ်အောင်ဘက်ကအပြုတ်မှုကြောင့်သူ့ရဲ့လုံဆောင်ချက်ကြောင့်ကို့မှာအရာအလုံးကမတင်ငါမျက်လုံးတွေနဲ့အချိခံရမျိုးဖြစ်တတ်တာပေါ့နော်အဲ့ဒါကအိမ်အောင်ရေးနဲ့ပတ်သက်ပြီးကဲထီဝါသနာပါလို့ထီထိုးခြင်းနဲ့မိတ်ဆွေတွေကတော့အိုးခွက်ပကံပဲဖြစ်ဖြစ်အဖုံးပါသောကလပ်ပဲဖြစ်ဖြစ်အဲ့လိုဟာမျိုးတွေထားတဲ့နားမှာရှာကြည့်လိုက်ပါအဲ့တော့ပြောချင်တာထမင်းပေါင်းဥထားတဲ့နေရာအဲဒယ်နီထားတဲ့နေရာအဖုံးနဲ့เนาะအောက်ကအံကွက်နဲ့တို့အဲ့လိုမျိုးရှိတဲ့နေရာပေါ့ဗျာ
ဥပမာဒီလိုမျိုးပေါ့အဲဒါပကံလေးဒါအဖုံလေးအဲဒီလိုမျိုးအဲ့လိုမျိုးတွေရှိတဲ့နေရာမှာရှားကြည့်ပါအဲ့ဒီနေရာမှာမိတ်ဆွေအတွက်အကျိုးပေးသောကဏ္ဍသုံးတရားတွေ့ရပါလိမ့်မယ်ကဲညံတာတွေပြပြပြီးကောင်းကျိုးချမ်းသာရရှိဖို့ရေတရာအနေနဲ့ကတော့အိမ်သာရေစေးမယ်တောက်ရေဦးကိုယ်တိုင်ရေထည့်မယ်အဲ့လိုဟာမျိုးလုံပေးခြင်းအားဖြင့်အညံ့နေလဲအားလုံးပြပြပြီးလက်လာပါတွေလဲတိတိတတ်တာထူးခြားကံကောင်းလာပါလိမ့်မယ်လို့ပြောရင်ကျွန်တော်ရဟောပြောမှုကိုဒီမှာပဲညီကုန်းချုပ်ပါပြီကျွန်တော်မိတ်ဆွေများအားလုံးကိုစီကိုငါကျမ်းမာချမ်းသာလို့ရဆန္ဒပြည့်စုံနိုင်ကြပါစေနော်ကျွန်တော်ရဲ့ဗီဒီယိုဟောပြောချိန်ကတော့နည်းနည်း9နာရီအဲနည်းနည်း17နာရီရနေပြီးတော့ညနေ3နာရီအတွင်းပဲဖြစ်ပါတယ်17နာရီရနေ12နာရီအတွင်းကိုနာမည်ဆင်းပေးမယ်နာမည်ဆင်းပေးပြီးမှကျွန်တော်ဖုန်းပြန်ဆက်မယ်ဒါမှမဟုတ် Viber ပဲဖြစ်ဖြစ် Messenger ပဲဖြစ်ဖြစ်အဲ့လိုဟာမျိုးတွေပေါ့နော်ပြန်ပြီးတော့ဆက်သွယ်ပေးပါမယ်ကဲအဓိကတော့နာမည်ဆင်းပေးပါနော်ကဲဒီတော့ပါပဲအားလုံးတက်တာပါဒီမှာကျွန်တော်ဖုန်းနံပါတ်ရေးထားပါတယ်เนาะမမြင်ရတဲ့ပုံကိုတွေကလည်း second shot ရိုက်ပြီးတော့ဖြဲတာကြည့်တော့ပါဗျာเนาะကဲဒီတော့ပါပဲအားလုံးပဲမင်္ဂလာပါလို့နှုတ်ဆက်လိုက်ပါတယ်ခင်ဗျာကျွန်တော်တို့ရဲ့ main thing channel ကနေအခုတခါတင်ဆက်ပေးခဲ့တာကတော့ဆရာကြီးကျော်စင်ရင်ရဲ့တပတ်စာတဲတော်ဗီဒီယိုဟောဆရာကြီးကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ခင်ဗျာ25ရက်9လမှာ20ရက်9လ2023ဒီတပတ်စာတဲတော်ဗီဒီယိုဟောဆရာကြီးကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ခင်ဗျာအားလုံးပဲကျေးဇူးတင်ပါတယ်ဆက်သင်ကူညီကြပါလို့ရောစိတ်ကောင်းလေးကိုပါလူရဆန္ဒပြီးဝနိုင်ကြပါဘူးเนาะအားလုံးမကျမ်းမာကြပါစေချမ်းသာကြပါစေခொနဲ့သားလေးမျိုးပေါင်းလုံးစိတ်ကစိတ်ချမ်းသာနေကိုချမ်းသာကြပြည့်စုံကြပါစေဆရာတော်ကြီးမြတ်ပုဇာတော်မြတ်တော်ကိုလည်းခိုင်ပါဤသူတော်ကောင်းမြတ်ပုဇာတော်မြတ်တော်ကိုလည်းခိုင်ပါဤဆရာတော်ကြီးမြတ်ပုဇာတော်မြတ်တော်ကိုလည်းခိုင်ပါဤဆရာတော်ကြီးမြတ်ပုဇာတော်မြတ်တော်ကိုလည်းခိုင်ပါဤဆရာတော်ကြီးမြတ်ပုဇာတော်မြတ်တော်ကိုလည်းခိုင်ပါဤဆရာတော်ကြီးမြတ်ပုဇာတော်မြတ်တော်ကိုလည်းခိုင်ပါဤဆရာတော်ကြီးမြတ်ပုဇာတော်မြတ်တော်ကိုလည်းခိုင်ပါဤဆရာတော်ကြီးမြတ်ပုဇာတော်မြတ်တော်ကိုလည်းခိုင်ပါဤဆရာတော်ကြီးမြတ်ပုဇာတော်မြတ်တော်ကိုလည်းခိုင်ပါဤဆရာတော်ကြီးမြတ်ပုဇာ